VOA TV သတင်းတော်အစီအစဉ်ကိုဆက်လက်ပြီးတော့ထုတ်လင်းပေးနေပါရရှင်။အခုတစ်ပတ်အားကစားမှာတော့ဒီ2021တနှစ်တာအကောင်းဆုံးဘောလုံးသမားဆုဘောလုံးဆုကိုမက်ဆီရသွားတာအပါအဝင်ဘရာဇီးတိုက်စစ်မှုနေမှာခြေချင်းဝတ်ဒဏ်ရာကြောင့်ဘောလုံးပွဲတွေကနေဘလောက်ထိနားရမလဲ။စရာတွေကိုကိုရနိုင်စူးစိပြီးတော့တင်ဆက်ပေးထားပါရရှင်။ရင်းသဘောလုံးမဂ္ဂဇင်းကချီးမြှင့်တဲ့တနှစ်တာအကောင်းဆုံးဘောလုံးသမားဆုဖီဘောလုံးဆုကိုအာဂျင်တီးနားနဲ့ PSG တိုက်စစ်မှုလီယိုနယ်မက်ဆီကရသွားခဲ့ပါတယ်။ဒါဟာမက်ဆီအတွက်တော့ဘယ်လွန်ဒေါ်လို့ခေါ်တဲ့ဖီဘောလုံးဆုကို9ချိန်မြောက်ရရှိပြီးတော့အများဆုံး3ချိန်ထပ်တင်လိုက်တာဖြစ်ပါတယ်။ဒီနေ့မှာမက်ဆီကစုစုပေါင်းရမှတ်633မှတ်နဲ့ပထမရခဲ့ပြီးဘိုင်မြူနစ်တိုက်စစ်မှုရောဘတ်လေဗန်ဒေါစကီက980နဲ့ဒုတိယအီတလီနဲ့ Chelsea ကွန်းနဲ့ကစားသမားဂျော်ဂျင်ဟိုက460နဲ့တတိယရပါတယ်။မက်ဆီကတော့အခုတစ်ချိန်သူဒီစုထက်ရတာဟာအာဂျင်တီးနားအသင်းနဲ့ဒူကိုပါအမေရိကဖလားကိုအနိုင်ရခဲ့တာကအဓိကကြတယ်လို့ပြောပါတယ်။ Bueno, no sé si superará o no, siempre hay alguien que rompe los récords, ¿no? Y para eso están.ကျွန်တော်ပြောခဲ့သလိုကျွန်တော်အနေနဲ့ဘာစီလိုနာနဲ့လည်းကောင်းကောင်းကစားနိုင်ခဲ့တယ်။ကျွန်တော်တို့ချန်ပီယံလိဂ်တို့လာလီဂါတို့တော့ရအောင်မလုပ်နိုင်ခဲ့ပါဘူး။ဒါပေမဲ့ကိုပါဒယ်ရီနဲ့ကိုပါအမေရိကဖလားတွေကိုရခဲ့ပါလေ။ရေဝရအဖြစ်ပြောရရင်တော့ကိုပါအမေရိကဖလားကကျွန်တော်ကိုဒီစုရစေခဲ့တာပါ။ကျွန်တော်အနေနဲ့ပဲရစ်မှာကစားရတာဂုဏ်ယူပါတယ်။ကျွန်တော်အနေနဲ့ဒီစုကိုဘာစီလိုနာနဲ့ရခဲ့ပြီးဖြစ်သလိုပဲရစ်မြို့မှာနောက်အသင်းတစ်ခုနဲ့လည်းရလိုက်တဲ့အတွက်ဒါကအရန်ထူကြပြီးအဲ့ဒီအတွက်ဂုဏ်ယူပါတယ်ကျွန်တော်ရဲ့အသင်းဟောင်းဘာစီလိုနာအသင်းကကစားဘော်တွေနဲ့ PSG ကကစားဘော်တွေကိုကျေးဇူးတင်ပါတယ်ဒါပေမဲ့အာဂျင်တီးနားအသင်းကနီးပြားတွေနဲ့ကစားသမားတွေကိုအထူးကျေးဇူးတင်ပါတယ်ဒီစုကိုအကြိမ်ကြိမ်ရဘူးပဲမဲ့ကျွန်တော်အနေနဲ့တခုခုလိုနေတယ်လို့ခံစားရပါတယ်ဒါပေမဲ့ဒီဒီကြိမ်တော့ဗျောင်းမြန်ပါနှစ်ပေါင်းများစွာအာဂျင်တီးနားအသင်းနဲ့လွဲချော်ခဲ့ပြီးတဲ့နောက်နောက်ဆုံးတော့ကျွန်တော်တို့ရလိုက်ပါပြီ။ဒီနေ့မှာဘိုင်ယန်တိုက်စစ်မှုရောဘတ်လေဗန်ဒေါစကီကတော့အကောင်းဆုံးရှည်တန်းဆုကိုရခဲ့ပြီးအကောင်းဆုံးဂိုးသမားဆုကိုတော့အီတလီဂိုးသမားဒေါနာရူမာအကောင်းဆုံးလူငယ်ကစားသမားဆုကိုတော့ဘာစီလိုနာအသင်းကဘက်ဒရီကရသွားခဲ့ပါတယ်။မြို့သမီးဘက်မှာတော့ဒီနေ့တာအကောင်းဆုံးဘောလုံးသမားဆုကိုအခုနှစ်အတွင်းဘာစီလိုနာနဲ့စပိန်အမျိုးသမီးအသင်းမှခြေစွမ်းပြနေတဲ့အလက်ဆေးယားပိုတဲလက်စ်ကရသွားခဲ့ပါတယ်။မနေ့တုန်းကတော့ကမ္ဘာတစ်ဝှမ်းမှာကိုဗစ်ကပ်ရောဂါကြောင့်ဘောလုံးပွဲတွေကိုပုံမှန်ကျင်းပနိုင်ခြင်းမရှိတဲ့အတွက်ဘယ်လွန်ဒေါ်ဆုကိုမချီးမြှင့်နိုင်ခဲ့ပါဘူး။အဲ့ဒီအတွက်ကြောင့်မိုင်ယန်အသင်းကိုယူရောပချန်ပီယံစ်လိဖလားရအောင်ဆွမ်းဆောင်ပေးတဲ့နေရာမှာအဓိကကစားသမားဖြစ်ခဲ့တဲ့ပိုလန်တိုက်စစ်မှုရောဘတ်လေဗန်ဒေါစကီဟာဒီဆုနဲ့လွဲခဲ့ရပြီးဒီနှစ်မှာလည်းမက်ဆီကကိုပါဖလားကိုဘူးဆွဲခဲ့တာကြောင့်လေဗန်ဒေါစကီထက်နားတစ်ဖြားသာသွားခဲ့တာပါ။ဒါပေမဲ့မက်ဆီကတော့လေဗန်ဒေါစကီဟာရွှေဘောလုံးဆုကိုမနစ်ကတကယ်ကိုထိုက်ထိုက်တန်တန်ရတဲ့တဲ့သူဖြစ်တယ်ဆိုပြီးတော့ပြောလိုက်ပါတယ်။ Sí, creo que sí, como lo dije ahí arriba, creo que más allá de que creo que tuve un buen año en el Barcelona. ဒီစံငိုချိုးနိုင်မလားဆိုတာတော့ကျွန်တော်မသိပါဘူး။ဒါပေမဲ့တယောက်မဟုတ်တယောက်ကတော့စံငိနေချိုးနေကြတာပါ။ဒါပေမဲ့ဒီစံငိတင်လိုက်နိုင်တဲ့အတွက်ကျွန်တော်သဘောကျမိပါတယ်။ Lewandowski နဲ့ Salahu နဲ့ပတ်သက်ပြီးပြောရရင်တော့ဘောလုံးသမားတယောက်အနေနဲ့နှစ်တိုင်းအခွင့်အရေးရှိပါတယ်။သူတို့နှစ်ယောက်စလုံးနှစ်ပေါင်းများစွာအကောင်းဆုံးကစားနိုင်ခဲ့ပြီးသူတို့ဟာအကောင်းဆုံးနေထဲမှာပါပါတယ်။ဒါကြောင့်ရှေ့လာမယ့်နှစ်တွေမှာလည်းဒီစုအတွက်သူတို့ပါလာမှာပါ။ကျွန်တော်အနေနဲ့လေဗန်ဒေါစကီကိုပြောချင်တာကတော့ဒီစုအတွက်သူနဲ့ကျွန်တော်ပြန်ရတာဂုဏ်ယူပါတယ်။ခမားဒီဗလန်ဒေါစုနဲ့ထိုက်တန်ပါတယ်။မနှစ်ကခမားကအကောင်းဆုံးဆိုတာအားလုံးကသဘောတူကြပါတယ်။ပြင်သစ်ဘောလုံးမဂ္ဂဇင်းအနေနဲ့ခမားရတဲ့နဲ့ဒီစုကိုခမားကိုချီးမြှင့်သင့်ပြီးရသင့်ပြီးလို့ထင်ပါတယ်ပြင်သစ်ဘောလုံးမဂ္ဂဇင်းအနေနဲ့လည်းပေးသင့်ပါတယ်မနှစ်ကတော့ခမားဒီစုကိုတကယ်ထိုက်ထိုက်တန်တန်ရသင့်နေသူပါဒါပေမဲ့ကံယောဂါကြောင့်မဖြစ်နိုင်ခဲ့ပေမဲ့ခမားတကယ်ရသင့်ပါတယ်ဗျာမက်ဆီယာဘယ်လွန်ဒေါ်စုကို2009 2010 2011 2012 2015 2019နဲ့အခုနှစ်2021တွေမှာ9ချိန်မြောက်ရရှိပြီးတော့အများဆုံး3ချိန်တင်လိုက်တာပါလက်ရှိ Manchester United အသင်းရဲ့တိုက်စစ်မှု Cristiano Ronaldo ကတော့2008 2013 2014 2016နဲ့2019မှာ5ချိန်နဲ့ဒုတိယအများဆုံးရထားတာဖြစ်ပါတယ်ခင်ဗျာ။ကမ္ဘာလုံးဖွဲ့ချုပ်ဥက္ကဋ္ဌ Gianni Infantino ကတော့ကမ္ဘာဖလားကို၄နှစ်တစ်ချိန်ကျင်းပတာအစား၂နှစ်တစ်ချိန်ကျင်းပဖို့အဆိုပြုထားတာကိုကန့်ကွက်နေတဲ့သူတွေဟာ
အပြောင်းလဲလုပ်ဖို့ကြောက်နေတဲ့သူတွေဖြစ်တယ်လို့ဆိုဆွဲလိုက်ပါတယ် Those who are against are those who are at the top it happens in every sector of တာဝန်ဆန့်ကျင်နေတဲ့သူတွေဟာထိပ်ပိုင်းကဖြစ်ပါတယ်ဒါကကဏ္ဍအသီးသီးမှလည်းပြုပြင်ပြောင်းလဲမှုတွေအပြောင်းလဲတွေရှိကြပြီးထိပ်ပိုင်းရှိနေတဲ့သူတွေကတော့သူတို့ကထိပ်မှရှိနေတဲ့အတွက်ဘာမှအပြောင်းလဲမလုပ်ချင်ကြပါဘူးသူတို့အပြောင်းလဲလုပ်ဖို့ကြောက်တာကလည်းတကယ်လို့တကူကူအပြောင်းလဲလှုပ်လိုက်လို့ရှိရင်သူတို့ရဲ့ခေါင်းဆောင်မှုအပိုင်းလဲအန္တရာယ်ရှိလာမှာကိုစိုးရိမ်နေကြတာပါကျွန်တော်အနေနဲ့လည်းနားလည်ပါတယ်အီဖာနီနိုကတော့ကမ္ဘာဖလားကိုနည်းနည်းချင်းကျင်းပခြင်းအဖြစ်ထိပ်တန်းအသင်းတွေအပြင်တခြားအသင်းတွေလည်းပို့ပြီးတော့အခွင့်အလမ်းတွေရလာစီမှာဖြစ်တယ်လို့ပြောပါတယ်ဒါမဲ့ UEFA ဥရောပဘောလုံးဖွဲ့ချုပ်နဲ့တောင်အမေရိကဘောလုံးဖွဲ့ချုပ်တွေကတော့ဒီအဆိုပြုချက်ကိုသဘောမတူပဲစန့်ကျင်နေကြတာဖြစ်ပါတယ်ခင်ဗျာManchester United အသင်းကတော့ Germany ပြ Ralf Rangnick ကိုယာယီနီးပြဖြစ်ခန့်လိုက်ပါပြီ Rangnick ကိုအခုနှစ်ဘောလုံးရာသီကုန်ထိယာယီနီးပြဖြစ်ခန့်လိုက်ကြောင်းမန်ယူသင်းကတနလနေ့မှာတရားဝင်ချင်းညားပါတယ်မန်ယူသင်းရဲ့ယာယီနီးပြဖြစ်တန်တန်းကုန်ပြီးတဲ့နောက်မှာတော့သူ့ကိုအသင်းရဲ့ကြံပေးဖြစ်နဲ့နှစ်နှစ်ဆက်လုပ်သွားဖို့သဘောတူထားတယ်ဆိုပြီးတော့မန်ယူသင်းဘက်ကပြောပါတယ် Rangnick ဟာ1980ပြည့်လွန်နှစ်စောပိုင်းကာလတွေထဲကနီးပြဖြစ်စတင်ခဲ့တာဖြစ်ပြီးတော့Hoffenheim အသင်းကိုတတိယတိုင်းကနေ Bundesliga ကိုရောက်အောင်လုပ်နိုင်ခဲ့သူဖြစ်သလို Schalke နဲ့ RB Leipzig အသင်းတွေကိုလည်း Bundesliga မှာထိန်းသိမ်းအသင်းတွေဖြစ်အောင်လုပ်ပေးခဲ့သူဖြစ်ပါတယ်ခင်ဗျာ။ Real Madrid ဆင်မူနေမှာကတော့ဘောလုံးကစားတာကနေတလားကျော်နှစ်လလောက်နားမှာဖြစ်ပါတယ်။ဒီမှာဟာတနင်္ဂနွေနေ့ကကစားခဲ့တဲ့ပြင်သစ်အမှတ်ပြိုင်ပွဲရဲ့ Saint Etienne နဲ့ပွဲမှာပွဲပြီးကနေချိန်ချင်းမွတ်တန်းရရသွားတာကြောင့်ထန်းစင်နဲ့ထုတ်သွားခဲ့ရပါတယ်။နေဦးနေညကသူ့ရဲ့ဒဏ်ရာကိုစမ်းသပ်စစ်ဆေးကြည့်တဲ့အခါမှာနေမဟာလက်ပဲခြေချင်းမို့အယွတ်ထိသွားခဲ့ပြီးတော့သတင်းမှတ်6ဘက်ကနေ10ဘက်လောက်ထိကစားနိုင်မှာမဟုတ်ဘူးလို့ PSG အသင်းကတနင်္လာနေ့မှာကြေညာချက်ထုတ်ပြန်ပြောဆိုထားပါတယ်။